မင်္ဂလာပါတော့တာရှင်များခင်ဗျာခုချိန်ကစပြီး2024ခုနှစ်ဇန်နဝါရီလ3ရက်နေ့ညပိုင်းမှာတင်ပြမယ်ရေဒီယိုအန်ယူဂျီပြည်တွင်းသတင်းကောင်းစီများကိုဖတ်ကြားပေးမှာဖြစ်ပါတယ်။မအောင်မြင်တဲ့ဆက်အာနာတိတ်မှုတုံးနှစ်ပြည့်နယူးယောက်မြို့လူလူလှုပ်ရှားဖော်ဆောင်မှုအခမ်းအနားပွဲအားအန်ယူဂျီနိုင်ငံသားဝန်ကြီးဒေါ်စင်မောင်နဲ့ကုလသမဂ္ဂဆိုင်ရာမြန်မာနိုင်ငံတာမတ်ကြီးဦးကျော်မိုးထွန်း
Party Member of House of Representatives ဖြစ်သူ Hiroyuki Moriyama အားတွေ့ဆုံခဲ့တဲ့တဲ့တင်အမျိုးသားညွန်ရေးဆိုရလူခွင့်ရေးဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းကိုရီးယားနိုင်ငံသို့ယနေ့နေ့နဲ့ပိုင်းမှာရောက်ရှိတဲ့တဲ့တင်နဲ့အမေရိကန်ပြည်ထောင်စု Washington DC မှာကျင်းပနေတဲ့နိုင်ငံတကာဘာသာရေးလွတ်လပ်ခွင့် IRF Summit ကိုနိုင်ငံရေးတူဝန်ကြီးဦးမိုးစောဦးနဲ့အတူလူခွင့်ရေးတူဝန်ကြီးဦးအောင်ကျော်မိုးတို့တက်ရောက်ခဲ့ကြတဲ့တဲ့တင်အကြောင်းအရာတွေကိုစူးစီးတင်ပြသွားမှာပဲဖြစ်ပါတယ်ခင်ဗျာ